ကျေးဇူးတင်ပါတယ်ကိုကောင်းမြတ်ပဲစပွန်ဆာပေးထားတာဒါဝိယနာတော်ရစ်ချန်နယ်ပါရှင်မိတ်ကပ်ကတော့ပင်တိုင်းတော်ဆဆန်ဖြစ်ပါတယ်ဆိုပြရတော့ဆပြရတော့ဆဆန်ပါပဲဖရီးဒါကချောင်းပြင်ဆင်ထားဖြစ်ပါတယ်ပယ်လီယိုအီတာမေကအန်ဒီနီလာနေပြီးတော့စီစဉ်ပေးထားဖြစ်ပါတယ်ရှင် Thank you ကိုကောင်းမြတ်ကိုကိုလေးခုချိန်သာရေးသားရှိနေဆိုတော့ချက်ချင်းယူချင်ပါမှာတဲဟုတ်ကြည့်ဟာဟာစကားတွေခေါ်နေတာစကားတွေခေါ်နေတာ